ကျွန်တော်ဒီနေ့ကတော့ဈေးရောင်းကောင်းမှုအတွက်ရေရ ையா လေးတစ်ခုကျွန်တော်မျှဝေပေးချင်တာရှိတယ်ဒီရေရ ையா လေးကဒါတော်တော်လေးလဲအဆင်ပြေပြီးတော့မှဈေးအရောင်းဝယ်ကောင်းစီမယ့်ရေတရားဒါ online shop ဈေးရောင်းနေတဲ့သူတွေဆိုလို့ရှိရင်လည်းဒါကိုယ်စီမှာလာဝယ်တဲ့သူတွေများဖို့အတွက် order တွေများလာစီဖို့အတွက်လှုပ်လို့ရတဲ့ရေတရားလေးဖြစ်တယ်ကိုကိုရိုင်းကဈေးဆိုင်တွေ bari ဖြန့်ထားတယ်သို့မဟုတ်ကိုက line မှာမှဈေးရောင်းနေတဲ့သူဖြစ်တယ်လက်ပေးတိုင်းဖြန့်ထားတယ်စားတောက်ဆိုင်ဖြန့်ထားတယ်တခုခုဈေးအရောင်းဝယ်လှုပ်ကြိုင်နေတဲ့သူတွေကုံသေးတွေအငပိငှချောက်တွေရောင်းနေစသဖြင့်ပေါ့ဗျာအဝိသေး ยาวเนอลาบะสกินเก้ปิซซี่တွေยาวเนဆသဖြင့်အဲ့လိုမျိုးပิซซี่တွေကိုยาวเนအရောင်းဝယ်လုတ်ကြိုင်နေတဲ့သူတွေအနေနဲ့ကမိမိရဲ့မိမိရဲ့ပิซซี่တွေยาวအားကောင်းဖို့လိုတယ်ကိုယ့်ရဲ့ဆိုင်မှာဈေးဝယ်တွေအများကြီးလာအောင်ကိုယ့်စီမှာလာဝယ်တဲ့သူတွေများအောင် customer တွေများအောင် အရန်ကိုရည်ကြီးတယ်အရန်ကိုလိုရပါ रे ခမရဆိုတော့လက်ရှိကာလမှာလည်းဒါအခြေအနေအရရဲ့ကြောင့်ဒါလူတော်တော်များများကလည်းအဆင်မပြေနေတဲ့မျိုးတွေများတယ်အဲအလုတ်အလုတ်အလုတ်လုတ်ပြီးတော့မှအလုတ်ကိုင်းနေအဆင်ပြေနေတဲ့လူສ່ວນတောင်မှစိတ်ပင်ပန်းကြရတယ်စိတ်ညှို့ကြရတယ်စိတ်ညူပီးကြရတယ်ကအများနေရတဲ့လူတွေတော်တော်လေးကိုများတယ်ဗျာဆိုတော့ဟိုအခြေအနေဒီအားလုံးကလည်းဟိုအရန်ကြီးကောင်းနေတဲ့လုပ်ငန်းတွေဆိုတာကလည်းနည်းတယ်ဗျာအကုန်လုံးကတော့အဆင်တော့မပြေနေကြတာတော့မှန်တယ်ဆိုတော့ကျွန်တော်အနေနဲ့ကတော့ဒါကျွန်တော်ရတာဝန်ရကျွန်တော်ကဒီဒီကျွန်တော်ရရေးရာလီတီနဲ့ ဒါမိဆွေတို့လူတွေတော်တော်များများဒါဖြစ်နေတဲ့အခက်အခဲလေးတွေကိုဒါကျွန်တော်ကကုညီဖြေရှင်းပေးရတာဖြစ်တဲ့အတွက်ကြောင့်ဒါမိဆွေတို့အနေနဲ့လက်ရှိမှဈာဈေးရောင်းဝယ်တွေဒီနေနေလေးကြာနေတာမျိုးလေးတွေဒါဈေးရောင်းဝယ်နေနေအဆင်မပြေတာမျိုးပေါ့ဗျာဥမာအရင်ကကိုယ့်စီကိုလာဝယ်တဲ့သူတွေကပစ္စည်း၅ခုဝယ်တယ်ဆိုအခုလိုအချိန်မှာဒါ၃ခုလောက်ပဲဝယ်နိုင်တာမျိုးတွေပါပြီးဖြစ်တတ်တယ်ခင်ဗျာအဲ့လိုပုံစံမျိုးလေးเนาะဆိုတော့ဒီအတွက်ဒါအရန်ကိုအရေးကြီးတယ်လိုအပ်တဲ့ရတရားဖြစ်တယ်ဆိုတော့ငွေဈေးရောင်းကောင်းဖို့အတွက်ကျွန်တော်တို့ငွေဝင်စေဖို့အတွက်ဈေးရောင်းကောင်းဖို့အတွက်အဓိကကတော့ဈေးရောင်းကောင်းဖို့အတွက်ရတရား ဖြစ်ပါရခင်ဗျာဆိုတော့ဒါလေးကိုကျွန်တော်မျှောက်ပေးသွားချင်တာပါဆိုတော့မိတ်ဆွေအနေနဲ့ကဒီဗီဒီယိုလေးကိုကြည့်နေပြီးတာနဲ့ချက်ချင်းပဲရည်ရ ையா လေးကိုတန်းလုပ်စီချင်ပါ रे ခင်ဗျာ။နောက်ကြောင့်လဲဆိုတော့ဒီရည်ရ ையா လေးကဒါအရင်လဲထူကြပြီးတော့မှကျွန်တော်တို့ဒီဈေးရောက်ကောင်းမှုအတွက်တပွဲလို့ရည်ရ ையா လေးပေါ့ချက်ချင်းလုပ်ရင်ချက်ချင်းကိုထူမဲ့ရည်ရ ையா လေးခင်ဗျာ။ဆိုတော့ဗီဒီယိုလေးကဒါမိတ်ဆွေအနေနဲ့တွေ့ပြီးဆိုတာနဲ့ဒါချက်ချင်းတော့ကျွန်တော်လုပ်စီချင်တယ်။အွန်လိုင်းဈေးရောက်နေတဲ့သူတွေရောအပြင်မှာဈေးရောက်နေတဲ့သူတွေရောဒါဒီရည်ရ ையா လေးကိုမဖြစ်မနေလုပ်ဖို့အတွက်ကျွန်တော်ဒီနေ့အတိုက်တုံးနဲ့တကယ်တော့မဖြစ်မနေလုပ်ပေးပါခင်ဗျာ။ကျွန်တော်ယုံကြည်တယ်ကျွန်တော်အမြင်နဲ့အ ရေရီရလေးကိုလှုပ်ဖြစ်အောင်လုပ်ပေးပါတကယ်ကိုလဲအဆင်ပြေစီပါမယ်တကယ်လဲဈေးအောင်ကောင်းစီပါလိမ့်မယ်ခင်ဗျရေရီရလေးစလုပ်ဖို့အတွက်ဆိုလို့ရှင်ကျွန်တော်တို့စာအုပ်လေးတုတ်လိုအပ်တာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ကတော့ဒါကျွန်တော်ဒီမှာရှိတဲ့စာအုပ်လေးတုတ်နဲ့နမူနာလေးပြပေးမယ်အဲမိတ်ဆွေတို့ကတော့မိတ်ဆွေတို့အိမ်မှာရှိတဲ့စာအုပ်လေးတုတ်သုံးမယ်ဆိုလို့ရှင်အဆင်ပြေတယ်စာအုပ်ကကျွန်တော်လို့စာအုပ်ကြီးမှမှမဟုတ်ဘူးအဲကိုယ်မှာရှိထားတဲ့စာအုပ်တစ်ခုခုဖြစ်မယ်ဆိုရင်အဆင်ပြေတယ်အဲ့ဒီထက်ပိုကောင်းကျင်နေဆိုရင်တော့တရားစာအုပ်သို့မဟုတ်ပြရားစာအုပ်ဆိုရင်တော့ ពូអសិម្ភីរេពូកောင်းណេលុជន្ណរុបិយោអាមេអេភះសាអូបិយាភះសាបារិសាអូតកុគុបិយាកូយេតសាញ់យ៉ាបាឡាអ្លៃប៉ុបិយាហោតទេមឡាណូសរោហូតុងលុយ៉ាយិលទេតុងលៃប៉ុបិណូសរោហូតសាញ់យ៉ាបាដាអ្លៃភះសាតះសាបារិសាអូតកុគុយ៉ាទេកំញាអសិម្ភីរេអីលុမျိုးបាដានេះណេប៉តតេទេសាអូမျိုးអសិម្ភីវហ៊ូសូយិលេជន្ណរុលុမျိုးកូអញ្ញាតុងលៃតុងណាជីទេ ဒီပေါ်မှာကျွန်တော်စာလေးရေးပြရမှာဖြစ်ပါတယ်ခင်ဗျာဆိုတော့တရားစာအုပ်တို့မဟုတ်စာအုပ်လေးတအုပ်ပေါ်မှာစာလေးရေးပြရမှာဖြစ်ပါတယ်စာလေးကတော့အလင်းတဲ့နေရာမှာကြီးလွတ်တဲ့နေရာမှာကြီးပัฒนาမရှိဘူးရေးရမယ့်စာလေးကကြတော့ကျွန်တော်တို့ စည်းရောင်ကောင်းပါသေးဆိုပြီးတော့မှဘောပင်လေးနဲ့เนาะရေးပြရမှာဖြစ်ပါတယ်ဘောပင်နဲ့ရေးရတာသေးတယ်လို့ထင်ရင်တော့ကျွန်တော်တို့စောက်ပင်နဲ့ရေးပေါ့ဗျာဒီပုံမှာစာအုပ်ပေါ်မှာထင်တာထင်ဖို့အတ í ရမယ်နော်ဒီပုံမှာကျွန်တော်တို့စာလိရေးလိုက်ပါစီးရောင်ကောင်းပါသေးဆိုပြီးမစာလိရေးလိုက်ပါခင်ဗျာစာလိရေးပြီးသွားပြီဆိုတော့ ਨੇ စာအုပ်လေးကိုဒီချာလေးပြန်ပိတ်လိုက်မယ်ပိတ်ပြီးသွားပြီဆိုလို့ရှင်ရင်စာအုပ်လေးကိုကျွန်တော်တို့ဘဲဘက်လက်ကနေကင်ပါခင်ဗျဘဲဘက်လက်လေးကနေကင်ပြီးပါစာအုပ်လေးကိုဘဲဘက်လက်လေးကနေကင်ပြီးတော့မှကိုရောင်းချတဲ့ပစ္စည်းလေးကိုကိုယ်ကိုယ်တိုင်က အဲဖ uh, ုန်းတွေပါရောင်းနေဆိုလဲမဲ့ဖုန်းတွေကိုတုတ်ခေါက်ပြီးမဆူတောင်းဘယ်ဘက်ကနေခိုင်းရမှာနော်ဘယ်ဘက်ကနေဒီမှာဖုန်းတွေကိုတုတ်ခေါက်ပြီးမဆူတောင်းကိုကိုရိုင်းကငပိငိချောင်းငိုင်းမြာကြီးစန်စီစေးစားရောင်းနေဆိုလဲရောင်းခေါက်ရောင်းရောင်းကောင်းပါစေဒီဈေးဆိုင်ပစ္စည်းတွေရောင်းအောင်ကောင်းပါစေရောင်းအောင်ကောင်းပါစေစင်ပြေပါစေဈေးဝယ်လာတဲ့သူများပါစေတုတ်ခေါက်ပြီးတော့မဆူတောင်း ကိုကိုရိုင်းကစေးရီဘာတွေစေးပစ္စည်းတွေရောင်းတယ်လူသုံးကုန်ပစ္စည်းတွေရောင်းတယ်တရက်စေးပစ္စည်းတွေရောင်းတယ်ဆိုလေတုတ်ခေါက်ပြီးမှဆူတောင်းဩကိုကကျုံးနေရောင်းတယ်ပရိဘောကတွေပစ္စည်းတွေရောင်းတယ်ဆိုလေဒီစာ ਉ လေးနဲ့ဘဘလက်လေးကနေခြင်ပြီးတော့မှတုတ်ခေါက်ပြီးတော့မှဆူတောင်းပေးပါခင်ဗျာဒီစာ ਉ လေးနဲ့လိုလေးသွားခေါက်အောင်ပဲအဲ့လိုနော်အဲ့လိုလေးတုတ်ခေါက်ပြီးတော့မှဆူတောင်းပေးလိုက်ရင်ပဲเนาะဟိုကိုကိုရိုင်းကဟိုအပြင်မှာဆိုင်ဖွင့်ထားတာမျိုးမဟုတ်ဘူး ကိ <anut S 3> ုကိုရိုင်းကအွန်လိုင်းရှော့လုပ်တယ်အွန်လိုင်းဈေးရောင်းတယ်အွန်လိုင်းမှာအားရဝယ်လုပ်တဲ့သူဆိုလို့ရှိရင်လေစာအုပ်လေးကိုဒါကျွန်တော်တို့ဒီပဲပဲလေးကနေခြံပြီးတော့မှလေထဲမှာဒီလိုလေးဝေ့ရမ်းပြီးတော့မှကဲငှားစီအို customer ညီမြတ်လားငှားစီအိုဈေးဝယ်လိုက်တဲ့သူမျိုးမြတ်လားပါစီငှားစီကမှဈေးအရလာဝယ်ကြပါစီ customer ညီမြတ်လားအွန်လိုင်းရှော့ order တက်ပါစီဒီလိုလေးအော်ရမ်းပြီးတော့မှကျွန်တော်တို့ဆူတောင်းပေးရမှာဖြစ်ပါရခင်ဗျအဲနောက်တစ်ခုကကျွန်တော်တို့အပြေမှာကိုကိုရိုင်းကဈေးတွေပါရောင်းနေဆိုလို့ဒါအထယ်ဝယ်စားတဲ့ရောင်းနေဆိုတဲ့အထယ်ဝယ်စားတွေကိုရိုက်ခေါက်ပြီးတော့မှဆူတောင်း အစကိငယ်ပစ္စည်းတွေရောင်းနေဆိုလေးရိုက်ခောက်ပြီးတော့ဆူတောင်းမှာကျွန်တော်တို့အွန်လိုင်းနဲ့ရောင်းနေတဲ့သူတွေຫာခဏပြောဆိုလို့ပဲဒီလိုလေးဝေ့ရမ်းပြီးတော့ဆူတောင်းပေးပါခင်ဗျာနောက်တစ်ခါကြာတော့ကျွန်တော်တို့အွန်လိုင်းအနေလည်းဈေးရောင်းနေအဲ့ကိုဒီမှာပစ္စည်းတွေလိင် install ထားထားတာတွေရှိတယ်ဆိုရင်လည်းအဲ့ဒီ install ထားထားတဲ့ပစ္စည်းတွေကိုလည်းတုတ်ခောက်ပြီးတော့ဆူတောင်းပေးနော်ဒီလိုလေးတွေဆိုလို့ရှိရင်ဒါမကြိုင်ချင်တွေမှာတိတိတတ်တာထူးထူးခြားခြားကိုဈေးရောင်းကောင်းလာသေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ပြောရမှာစဒီရေညုပ်ပြီးတော့မှာ24နာရီအတွင်းမှာကိုထူးထူးခြားခြားရောင်းကောင်းတယ်မိတ်ဆွေဒီ view လေးကိုကြည့်နေ နတ်ဆယ်လီနာရဲ့အတွင်းရောင်းမကောင်းမှုဆိုဒီကွန်မန့်အောင်မှလာပြော။ကျွန်တော်ကျွန်တော်ရရဲ့ယူအာမတ်ထိုင်ပြီးတော့မှပြောရတာနော်။ဒီရတရားလေးကိုဒီဗီဒီယိုလေးကိုတွတ်တွွေရင်ရတရားလေးကိုလှချက်ချင်းလှချက်ချင်းထူကြပြီးမှချက်ချင်းအဆင်ပြေသေးမယ့်ရတရား။မိတ်ဆွေ online shop ဈေးရောက်နေကုန်လား။ဒီရတရားလေးကိုချက်ချင်းလေးတန်းလှုပ်လိုက်။မကြောက်ဘူး။나이ပိုင်းလောက်ဝင်နေလိမ့်မယ်။ဈေး order တက်လာလိမ့်မယ်။အဲ့လိုမျိုးကိုယ်ကဈေးရောက်နေရယ်ဆိုလို့ရှိရင်ဈေးလာဝဲတဲ့သူကိုမထင်မဖက်နဲ့ရောက်လာလိမ့်မယ်။ น้อဆိုတော့ကျွန်တော်ဒီနေရာနေပြီးတော့မှာတကယ်ကိုတကယ်ကိုအဆင်ပြေအောင်အာမခံပြီးတော့မှာကျွန်တော်ပြောပြရအောင်န24နာရီအတွင်းထူးထူးခြားခြားတည်သသားဗျာအဆင်ပြေလာစေလိမ့်မယ်เนาะဆိုတော့ရေရးလေးကဒါမိတ်ဆွေတို့အကူအညီတောင်းနေတာရှိတယ်ဆိုရင်တခြားမိတ်ဆွေတွေလည်းဒီရေရးလေးလှုပ်လို့ရအောင်ကျွန်တော်ဗီဒီယိုလေးကိုမျှဝေပေးပါခင်ဗျာ